ဒီနေ့တော့ MD News သတင်းဌာနရဲ့24နာရီသတင်းစီစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့မွန်ပြည်နယ်လမိုင်းမြို့တောင်ပြင်ကမ်းခြေမှာချစ်သူစုံတွေကိုတနက်နဲ့ပစ်ပြီးပျက်စီးလူရမှုဖြစ်ပွားခဲ့တဲ့အထက်တနက်မှန်သွားတဲ့အမျိုးသမီးငယ်ဒဏ်ရာပြင်းထန်တဲ့သတင်းမြန်မာနိုင်ငံမှာအာဏာထိန်းသိမ်းမှုဖြစ်ခဲ့ပြီးတဲ့နောက်ပိုင်းအရက်ဖက်အဆောက်အအုံအနေဆုံး3000ကျော်နီးပါးမီးလောင်ဖျက်ဆီးခံခဲ့ရတယ်လို့ IFRC ကပြောတဲ့သတင်း2022ခုနှစ်အတွင်းကတရုတ်ကိုမြေရှားတပ်တို့တင်ပို့မှုဟာဒေါ်လာတန်း600ကျော်ရှိခဲ့ပြီးKIO ထိန်းချုပ်တဲ့နယ်မြေတွေအထိပါမြေရှားတပ်တို့တူးဖော်မှုကျယ်ပြန့်လာတယ်ဆိုတဲ့သတင်းအသက်60အရွယ်နတ်မောက်မြို့နယ်ပညာရေးမှုကိုမကွေးဂေါ်ရီလာဝါဖဲနဲ့ဒေါင်းစစ်တီ PDF အဖွဲ့ကတပ်ဖြတ်ခဲ့တာဖြစ်တယ်လို့ဝန်ခံချက်ထုတ်ပြန်တဲ့သတင်းနဲ့မြမလူဦးရေဟာတစ်နှစ်ကို 3.6 ခုရာခိုင်နှုန်းတိုးနေပြီး2054ခုနှစ်မှာလူဦးရေ62တန်းကျော်အထိရောက်ရှိမယ်ဆိုတဲ့သတင်းတွေကိုတင်ဆက်ပေးပါပါမလာလေးရဲ့နေ့လယ်7နာရီကျော်ကလမိုင်းမြို့တောင်မြင်ကမ်းခြေမှာအသက်23နှစ်အရွယ်အမျိုးသားနဲ့အသက်19နှစ်အရွယ်အမျိုးသမီးစုံတွေကချိန်တွေ့ပြီးတော့ဆိုင်ကယ်စီးနေတဲ့အချိန်နောက်ကနေအမျိုးသားနှစ်ယောက်စီးလာတဲ့ဆိုင်ကယ်ကလိုက်ပြီးတော့အော်ရက်ခိုင်းတဲ့အခါမိန်းကလေးကလှမ်းကြည့်တော့ဓားရှည်နဲ့တနက်ကိုထောင်ပြတယ်လို့သိရပါတယ်။အဲဒါကြောင့်ကြောက်လို့မောင်းပြတဲ့အခါတနက်တစ်ချက်ဖောက်ခဲ့တယ်လို့ဆိုင်ကယ်နဲ့နောက်ကနေကြော်တက်ပြီးထပ်ပြီးတော့ပြစ်တာကြောင့်အမျိုးသမီးရဲ့ချက်ဘေးကနေကြည်စံဝင်ပြီးအနောက်ဘက်ကိုဖောက်သွားတဲ့ဒဏ်ရာရသွားတယ်လို့ဆိုင်ကယ်နဲ့ဆွဲကြိုးလို့ကိုလည်းလူယူခံလိုက်ရတာပါအမျိုးသမီးရဲ့ဒဏ်ရာအခြေအနေကစိုးရိမ်ရပြီးရေးမြို့လမိုင်းဆေးရုံကတဆင့်မော်လမြိုင်ဆေးရုံကိုတင်ပို့ထားရတယ်လို့သိရပါတယ်မြန်မာနိုင်ငံမှာ2022ခုနှစ်အာဏာထိန်းသိမ်းမှုဖြစ်ပွားခဲ့ပြီးတဲ့နောက်ပိုင်းလက်နက်ကင်ပဋိပက္ခတွေနဲ့ဆက်နွယ်ပြီးနေအိမ်တွေခရစ်ယာန်ဘုရားကျောင်းတွေဖုန်ကြီးကျောင်းတွေစာသင်ကျောင်းတွေအပါအဝင်အရက်ဖက်ဆိုင်ရာအိုးအိမ်အဆောက်အအုံပေါင်း34,380 လောက်မီးလောင်တာဖျက်ဆီးခံရတာတွေရှိခဲ့တယ်လို့အပြည်ပြည်ဆိုင်ရာကြက်ချင်နေတဲ့လာချန်ဒီအသင်းများအဖွဲ့ချုပ် IFRC ရဲ့ပြီးခဲ့တဲ့ရက်ပိုင်းမှာထုတ်ပြန်ခဲ့တဲ့နောက်ဆုံးထုတ်ပြန်ချက်မှာဖော်ပြထားပါတယ်မြန်မာနိုင်ငံတော်မှာလက်နက်ကင်ပဋိပက္ခတွေဆက်ဖြစ်နေတာမို့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလ26ရက်အထိလူပေါင်း 1.5 သန်းကျော်နေရက်စွန့်ခွာထွက်ပြေးခဲ့ရတယ်လို့လည်းအဲ့ဒီအဖွဲ့ချုပ်ရဲ့အချက်လက်တွေအရသိရပါတယ်2022ခုနှစ်အတွင်းတရုတ်ကိုမြေရှားတပ်တို့တင်ပို့မှုဒေါ်လာတန်း600ကျော်ရှိခဲ့ပြီး KIA ထိန်းချုပ်တဲ့နယ်မြေတွေအထိပါမြေရှားတပ်တို့တူဖော်မှုကျယ်ပြန့်လာတယ်လို့အမေရိကန်ရဲ့ထောက်ပံ့မှုနဲ့လည်ပတ်နေတဲ့ ISP မြန်မာရဲ့သုတေသနမှာဖော်ပြထားပြီးမြန်မာပြည်မြောက်ပိုင်းမှာတရားမဝင်မြေရှားတပ်တို့တူဖော်မှုတွေအလွန်ကျူးဖြစ်နေတဲ့အကြောင်းနဲ့ပြည်သူစစ်လက်နက်ကိုင်တပ်ဖွဲ့တွေထိန်းချုပ်ရာခြိဖွေပံဝါဒေသတွေမှာလည်းမဟုတ်တော့ဘဲနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA KIO ထိန်းချုပ်တဲ့မန်ဂျာယာနဲ့မန်စီဒေသတွေအထိပါကျယ်ပြန့်လာနေပြီဖြစ်တယ်လို့ရေးသားထားတာပါ။ဒါအပြင်ပြီးခဲ့တဲ့ရက်သက်တစ်ပတ်အတွင်းမှာပဲမန်စီမြို့နယ်မှာမြေရှားတပ်တို့တူးဖော်ဖို့လုပ်နေတဲ့တရုတ်လူမျိုးတွေပါတဲ့ကုမ္ပဏီနဲ့ဘာသာရေးကောင်းဆောင်တွေဒေသခံပြည်သူတွေကြားတင်းမာမှုဖြစ်နေတယ်လို့ရေးသားထားတယ်လို့မြေရှားတပ်တို့တူးဖော်မှုနောက်ကမှ SAC နဲ့နှိစက်တဲ့နေကြားဆောင်တပ်ဖွဲ့တွေအပြင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့အကျိုးစီးပွားတွေပါရှိနေတယ်လို့ ISP မြန်မာကစွပ်စွဲထားပါတယ်ဖေဖော်ဝါရီလ4ရက်နေ့လယ်တနာရီ20မိနစ်အချိန်ကမကွေးတိုင်းဒေသကြီးနမောက်မြို့နယ်ပညာရေးမှူးဦးတန်းထိုက်ဟာနမောက်ပြည်သူ့စေယုံနယ်အောင်ဟိန်းစားတောက်ဆိုင်ကြားကတ္တရာလမ်းပေါ်မှာတနက်ပစ်ခတ်ခံရပြီးတေဆုံးသွားတဲ့ဖြစ်စဉ်နဲ့ပတ်သက်လို့မကွေးဂေါ်ရီလာဝါဖဲနဲ့ဒေါင်းစစ်တီ PDF အဖွဲ့ကသူတို့လုပ်တာလို့ဝန်ခံချက်ထုတ်ပြန်ခဲ့ပါတယ်။ဦးတန်းထိုက်ဟာအသက်60ပင်စင်ယူရမယ့်အရွယ်မလို့အနားမယူဘဲဆက်လုပ်နေတာဖြစ်ပြီးတော့ကြောင်းမတက်တဲ့သူတွေကိုအထက်ကမေးလိုက်ရင်ဘသူတက်တယ်ဘသူကတော့မတက်ဘူးဆိုတာတွေတင်ပြရတာကို CDN လုပ်တဲ့သူတွေကိုဖိအားပေးတယ်ဆိုပြီးချောင်းပစ်သွားတာဖြစ်တယ်လို့အဲ့ဒီဖြစ်စဉ်နဲ့ပတ်သက်လို့ဒေသခံတယောက်က MD News ကိုပြောပါတယ်မြန်မာနိုင်ငံရဲ့လူဦးရေဟာတစ်နှစ်ကို 3.6 ခုရာခိုင်နှုန်းတိုးတက်နေတာမို့2054ခုနှစ်မှာမြမအစုစုပေါင်းလူဦးရေဟာ 62.32 တန်းထိရောက်ရှိလာမယ်လို့World Population Review အဖွဲ့ကဖော်ပြထားပြီးလက်ရှိအချိန်မှာတော့မြန်မာနိုင်ငံမှာအမျိုးသမီးတစ်ယောက်ကိုကလေးမွေးဖွားနှုန်းက 2.73 ရာခိုင်နှုန်းပဲရှိနေပြီး1983ခုနှစ်ကမြန်မာအမျိုးသမီးတစ်ယောက်ရဲ့သားသမီးမွေးဖွားနှုန်းနဲ့နှိုင်းယှဉ်ရင်ထက်ဝက်နီးပါးကျဆင်းနေတာဖြစ်တယ်လို့သိရပါတယ်။လက်ရှိအချိန်မှာမြန်မာနိုင်ငံရဲ့ကလေးမွေးဖွားနှုန်းကတနေ့ကို2492ဦးရှိနေပြီးသေဆုံးနှုန်းကတော့တနေ့ကို1316ယောက်ပြင်းမြသေဆုံးနေတယ်လို့လည်းသိရပါတယ်ဒီနေ့တော့သတင်းတင်ဆက်မှုကဒီနေရာမှာပြပါပြီ။နောက်ရက်တင်မှာလည်းထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။